စစ်မှန်တဲ့ငြိမ်းချမ်းရေးမရသေးသေး၍ရွေးကောက်ပွဲမလုပ်တဲ့ကြောင်းအမေရိကန်နိုင်ငံသားရေးဌာနကပြောပါတယ်မြန်မာနိုင်ငံမှာအကြမ်းဖက်တိုက်ခိုက်မှုတွေလျှော့ချဖို့နိုင်ငံရေးကျင်းသားတွေကိုပြန်လွှတ်ပေးဖို့နဲ့ဒီမိုကရေစီလိုလားတဲ့အတိုက်ခံအင်အားစုတွေနဲ့ဆက်ဆက်ဆွေးနွေးဖို့အတွက်စစ်ကောင်စီကိုတွန်းအားပေးဆောင်ရွက်မှုတွေဟာတိုးတက်မှုလုံးဝမရှိဘူးလို့လည်းဆိုပါတယ်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်အနေနဲ့ဒေတာရင်းကမိတ်ဖက်နိုင်ငံတွေနဲ့အတူပူးပေါင်းပြီးအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်ဟာအမေရိကန်နိုင်ငံကိုကိုးစားပြုပြီးအာဆီယံထိပ်သီးညီလာခံအစည်းအဝေးတွေကိုတက်ရောက်ရမှာမြန်မာနိုင်ငံကလူခွင့်ရေးခြေနေတွေကိုဖိအားပေးဆွေးနွေးသွားမယ်အပြင်တောင်တရုတ်ပင်လယ်နဲ့ယူကရိန်းရေးတွေကိုလည်းဆွေးနွေးသွားမယ်လို့လက်ထောက်နိုင်ငံသားရေးဝန်ကြီးကပြောပါတယ်အာဆီယံထိပ်သီးညီလာခံကိုသမ္မတဂျိုးဘိုင်ဒင်မတက်ရောက်ပေမဲ့အမေရိကန်သမ္မတဟာအာဆီယံဒေသရင်းအရေးအပေါ်အပြည့်အဝအလေးထားကြောင်းလဲဒန်နီယယ်ခရစ်တန်ဘရင်းကပြောသွားပါတယ်မြန်မာစစ်ကောင်စီကရွေးကောက်ပွဲလုပ်ဖို့ပြင်ဆင်နေတဲ့အပေါ်အမေရိကန်အနေနဲ့စိုးရိမ်ကြောင်းနဲ့စစ်မှန်တဲ့ငြိမ်းချမ်းရေးနဲ့ပြန်လည်ရင်ကြားစေရေးမဖြစ်သေးသေး၍ရွေးကောက်ပွဲမလုပ်တင်ကြောင်းအမေရိကန်နိုင်ငံသားရေးဌာနလက်ထောက်နိုင်ငံသားရေးဝန်ကြီးဒန်နီယယ်ခရစ်တန်ဘရင်းကပြောလိုက်ပါတယ်လာအိုနိုင်ငံမှာကျင်းပနေတဲ့အာဆီယံထိပ်သီးညီလာခံကိုအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်တက်ရောက်မဲ့အပေါ်သတင်းထောက်တွေကိုအသိပေးရမှာအခုလိုပြောခဲ့တာလို့သတင်းမှာအော်တိုဘာလ၈ရက်နေ့ကဖော်ပြပါတယ်ရွေးကောက်ပွဲတွေမှာအားလုံးပါဝင်နိုင်ခြင်းမရှိတဲ့အပြင်ပြည်သူအားလုံးကိုကိုးစားပြုနိုင်မှာလည်းမဟုတ်ကြောင်းဒီရွေးကောက်ပွဲကြောင့်အကြမ်းဖက်တိုက်ခိုက်မှုတွေပိုဖြစ်လာပြီးလက်ရှိဖြစ်နေတဲ့ပြည်ပခပိုကြသွားမှာကိုစိုးရိမ်ကြောင်းဒန်နီယယ်ခရစ်တန်ဘရင်းကပြောပါတယ်မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ပြည်တွင်းစစ်အဆုံးသတ်ရေးအာဆီယံအနေနဲ့အဓိကကျတဲ့အခန်းကဏ္ဍကနေပါဝင်ရမယ်လို့ထိုင်းဝင်ကြီးပေတွန်ထန်ရှင်နာဝိထရာကဒီတစ်ပတ်ထဲလာအိုနိုင်ငံမှာကျင်းပမဲ့အဖွဲ့ဝင်ဆက်နိုင်ငံပါအာဆီယံထိပ်သီးအစည်းအဝေးမတိုင်ခင်ပြောဆိုလိုက်ပါတယ်မြန်မာစစ်တပ်ကတော့သူ့ရဲ့ပြိုင်ဘက်တွေနဲ့ဆွေးနွေးဖို့ညှင်းဆန်ထားပြီးအဲ့ဒီပြိုင်ဘက်တွေဟာတိုင်းပြည်ကိုဖျက်ဆီးနေတဲ့အကြမ်းဖက်သမားတွေလို့ခေါ်ဆိုနေခဲ့တာ55တန်းရှိတဲ့မြန်မာနိုင်ငံလူဦးရေရဲ့၃ပုံ၃ပုံဟာလူသားချင်းစာနာတဲ့အကူအညီတွေလိုအပ်မှုဖြစ်ခဲ့ရတဲ့မြင့်တက်လာတဲ့ပြိပခတွေကတော့လာမယ့်လာအိုစည်းဝေးအစီအစဉ်မှာထိတ်ဆုံးကရှိနေပါတယ်ဘန်ကောက်မြို့မှာလုပ်တဲ့အခမ်းအနားတစ်ခုမှာဝင်ကြီးချုပ်ပေတွန်ထန်ကမြန်မာနိုင်ငံမှာဖြစ်နိုင်ရင်အမြန်ဆုံးငြိမ်းချမ်းရေးရရှိစေဖို့အာဆီယံဟာအရေးပါတဲ့အခမ်းကနေပါဝင်ရပါမယ်လို့ပြောဆိုခဲ့ပါတယ်။ထိုင်းနိုင်ငံဟာအဲ့ဒီအချက်တဲကိုဖြည့်ရှင်းဖို့အတွက်တန်တမန်နီးလန်းတွေကိုတုံးပြီးလာမယ့်နှစ်အာဆီယံဥက္ကဋ္ဌဖြစ်လာမယ့်မလေးရှားနိုင်ငံနဲ့လက်တွဲလှုပ်ဆောင်သွားမှာဖြစ်တယ်လို့ဝင်ကြီးချုပ်ပေတွန်ထန်ကပြောပါတယ်။အောက်တိုဘာ9ရက်ကစလို့ပြုလုပ်မဲ့အာဆီယံနှစ်ပတ်လည်ထိပ်သီးအစည်းအဝေးမှာခေါင်းဆောင်တွေရဲ့တွေ့ဆုံမှုအတွင်ဆုံးဖြတ်ချက်ချမှတ်နိုင်ဖို့ထထိုးကြိုးပမ်းရေးလဲတိုက်တွန်းခဲ့ပါတယ်အာဆီယံကတော့သဘောတူခဲ့တဲ့ငြိမ်းချမ်းရေးအစီအစဉ်ကိုလိုက်နာဆောင်ရွက်ဖို့ပြက်ကွက်ခဲ့တဲ့အတွက်ထိပ်သီးအစည်းအဝေးမှာစစ်တပ်ခေါင်းဆောင်ပိုင်းကိုတက်ရောက်ခွင့်ဆက်လက်တားမြစ်ထားဆဲဖြစ်ပါတယ်အခုထိပ်သီးအစည်းအဝေးမတိုင်ခင်ပြီးခဲ့တဲ့တပတ်မှာတော့အင်ဒိုနီးရှားနိုင်ငံဟာကုလသမဂ္ဂနဲ့မြန်မာစစ်တပ်ရဲ့အတိုက်ခံတွေပါဝင်တဲ့နိုင်ငံတကာဆွေးနွေးပွဲတစ်ခုကိုလက်ခံကျင်းပခဲ့ပါသေးတယ်ရွေးကောက်ခံအရသာအစိုးရကိုစစ်တပ်ကဖြုတ်ချခဲ့ပြီးစန့်ကျင်ဆန္ဒပြမှုတွေကနေလက်နက်ကင်ပုံကံမှုတွေဖြစ်စေခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီအာဏာသိမ်းဖြစ်စဉ်မှာကလေးကမြန်မာနိုင်ငံရဲ့အခြေအနေတွေကမောက်ကမဖြစ်နေခဲ့တယ်လို့သတင်းကဆိုပါတယ်အရင်ထိုင်းဝင်ကြီးချုပ်ဆေးရတာတာဗီစင်ကတော့မြန်မာစစ်တပ်ဟာအင်အားကြီးနေမှုကတွဲဆောင်ဆွေးနွေးမှုတွေအတွက်လမ်းဖွင့်ပေးနေပြီဖြစ်တာကြောင့်ဒါဟာဆွေးနွေးညှိနှိုင်းဖို့အချိန်ကြာရောက်နေပြီလို့ပြီးခဲ့တဲ့ဧပြီလမှာပြောခဲ့ဘူးပါတယ်အဖွဲ့ဝင်ဆက်နိုင်ငံပါတဲ့အရှေ့တောင်အာရှနိုင်ငံများအသင်းအာဆီယံအနေနဲ့တူညီဆန္ဒ၅ချက်ကို2021ခုနှစ်ဧပြီလမှာပြဋ္ဌာန်းခဲ့ပေမဲ့တိုးတက်မှုအရေးအယောင်မရှိခဲ့ဘဲတွဲဆောင်ဖို့အတွက်သာတောင်းဆိုခဲ့တာကိုတွေ့ရပါတယ်KNU ဖာပွန်ခရိုင်တပ်မဟာ9နယ်မြေအတွင်းရှိအကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့ဖာပွန်စစ်ဗျူဟာတရင်ဌာနချုပ်ခေါ်ဘုတ်ဖားဝော်လိုထီးမှုခီစောမှုပါလောစတဲ့အကြမ်းဖက်မြန်မာတပ်စခန်းတွေရဲ့အဝင်ထွက်လမ်းကြောင်းတွေအလုံးကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော်တပ်မဟာ9ဒေါ်လန်ရေးပူးပေါင်းတပ်ဖွဲ့တို့က
ပိတ်ဆို့ဖြတ်တောက်ထားတာကရင်ပြည်နယ်ဖားပုံခရိုင်ထဲမှာရှိတဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်စခန်းအားလုံးကိုကရင်မျိုးသားလူမျိုးရေးတပ်မတော်ဦးဆောင်တဲ့တော်လှန်ရေးတပ်ဖွဲ့တွေပိတ်ဆို့ထားတဲ့အတွက်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဟာလေကြောင်းကိုသာအားထားနေရတယ်လို့ KNU တပ်မဟာငါပြောခွင့်ရဗိုလ်မျိုးကြီးစောကလည်းသူကပြောတယ်ဒါအပြင်ပြီးခဲ့တဲ့စက်တင်ဘာ30ရက်နေ့ကဖားပုံမြောက်ပိုင်းတပ်မဟာငါးနဲ့တပ်မဟာသုံးနယ်မြေအဆက်ကြားကလေဝါထာဒီတမှာတချင်းပြန်ပြောင်းရွှေ့မဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်စစ်ကြောင်းကိုတပ်မဟာငါးကပြစ်ခတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်မြန်မာစစ်ကောင်စီတပ်စစ်ကြောင်းတစ်ကြောင်းလုံးခြေမုံးနိုင်ခဲ့တယ်လို့ဗိုလ်မှူးကြီးစောကလည်းတို့ကဆိုပါတယ်။အဲ့ဒီအကြမ်းဖက်မြန်မာစစ်ကြောင်းဟာဖားဝော်လိုတပ်စခန်းကနေဗော်စဲကိုဘက်ကိုတချင်းပြန်ပြောင်းမဲ့အကြမ်းဖက်မြန်မာစစ်ကြောင်းဖြစ်ပြီးတည်ရင်မူတပ်ခွဲမှုအစင်းရှိသူတွေအပါအဝင်စုစုပေါင်း30ဦးသေဆုံးသွားခဲ့ပြီးလက်နက်ကြီးလက်နက်ငယ်နဲ့စစ်တုံးပစ္စည်းတွေအချို့ကိုတင်ဆက်ရရှိနိုင်ခဲ့တယ်လို့တပ်မဟာငါကထုတ်ပြန်ထားပါတယ်။တမဟာငါတော်လန်ရေးပူပေါင်းအဖွဲ့တို့ရဲ့ပိတ်ဆို့ဖြတ်တောက်တိုက်ခိုက်မှုတွေကြောင့်ဖားပုံခရိုင်ထဲရှိအကြမ်းဖက်မြန်မာစစ်ကောင်စီတပ်စခန်းတွေရဲ့ရိခါနဲ့လက်နက်ခဲယမ်းတွေကိုအကြမ်းဖက်မြန်မာစစ်ကောင်စီတပ်ကမြေပြင်ကနေမပေးပို့နိုင်တော့ဘဲနေကြောင်းကနေတဆင့်သာလာရောက်ပေးပို့နိုင်တော့တယ်လို့ဗိုလ်မှူးကြီးစောကလေးတို့ကပြောပါတယ်။ KNU ဖားပုံခရိုင်တပ်မဟာငါးနယ်မြေထဲမှာပြီးခဲ့တဲ့စက်တင်ဘာလတတိယအပတ်အတွင်းကကမမောင်ဂဒိုင်းဒီဒေသကနေတဆင့်တောင်သုံးလုံးတပ်စခန်းဘက်ကိုမြေပြင်စစ်ကြောင်းထိုးလာနေတဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်နဲ့ကရင်တစ္ဆာဖောက်နယ်ချားဆောင် BGF ပူးပေါင်းတပ်ဖွဲ့ကိုကရင်မျိုးသားလူမျိုးရေးတပ်မတော်တပ်မဟာငါးကတိုက်ခိုက်မှုပြုလုပ်ခဲ့ရာအကြမ်းဖက်မြန်မာစစ်ကောင်စီဘက်ကအထိနာခဲ့ပြီးပြန်လည်ဆုတ်ခွာသွားခဲ့ရတာကတိုင်တိဒေသတိုက်ပွဲအတွင်အထိနာခဲ့တဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်ကကျေးရွာတွေထဲကိုလက်နက်ကြီးတွေနဲ့ပြန်လည်ပစ်ခတ်ခဲ့လို့ဒေသခံတွေဟာကမမောင်းမျိုးဘက်ကိုထွက်ပြေးတိမ်းရှောင်လာနေခဲ့ရပါတယ်ဖားပုံခရိုင်တပ်မဟာငါးနယ်မြေထဲမှာပြီးခဲ့တဲ့စက်တင်ဘာလတလအတွင်းအကြမ်းဖက်မြန်မာစစ်ကောင်စီတပ်နဲ့ကရင်မျိုးသားလူမျိုးရေးတပ်မတော်တပ်မဟာငါးပူးပေါင်းတပ်တို့အကြားတိုက်ပွဲပေါင်း140ကျော်ဖြစ်ပွားခဲ့ရာအကြမ်းဖက်မြန်မာစစ်ကောင်စီဘက်90ကျော်တေဆုံးခဲ့တယ်လို့ကရင်မျိုးသားလူမျိုးရေးတပ်မတော်တပ်မဟာငါးဌာနချုပ်ရုံးရဲ့ထုတ်ပြန်ချက်အရသိရပါတယ် KNU ဗဟိုသတင်းKNU ကရင်မျိုးသားအစည်းအရုံးကော်တူးလေအုပ်ချုပ်နယ်မြေခလဲလွီထူခရိုင်မူမြို့နယ်နှင့်လေတို့မြို့နယ်တို့အတွင်အာနာသိန်းအကျန်းဖက်စစ်ကောင်စီတပ်မှပြည်သူလူထုများအားပြစ်မှတ်ထားပြီးပြည်သူလူထုများနေထိုင်ရာကျေးရွာများအတွင်နှင့်လုတ်ကင်စားတောက်ရာလုပ်ငန်းခန်းများအတွင်သို့ရည်ရွယ်ချက်ရှိရှိဒရုန်းနှင့်လက်နက်ကြီးတို့ဖြင့်ပစ်ခတ်ခဲ့သောကြောင့်အပြစ်မဲ့အရက်သားပြည်သူကလေးတဦးနှင့်တက်ကြီးရွယ်ဦးတဦးတို့ထိခိုက်ခဲ့ရပြီးနေအိမ်နှလုံးထိခိုက်ပျက်စီးခဲ့ရသည်KNU မူးမြို့နယ်အတွင်2024ခုနှစ်အောက်တိုဘာလ9ရက်နေ့နေ့လယ်အချိန်တွင်အာနာသိန်းအကျန်းဖက်စစ်ကောင်စီတပ်ခမရ309တပ်ရင်းမှမတိုးခင်ကျေးရွာအတွင်သို့ဒရုန်းဖြင့်ဘုံနှစ်လုံးကျဲချခဲ့ရာကျေးရွာအတွင်နေထိုင်သောနှစ်ဦးဘုံစထိမှန်ထိခိုက်ဒဏ်ရာရရှိခဲ့ပြီး2024ခုနှစ်အောက်တိုဘာလ9ရက်နေ့ညနေ 9:00 ချိန်တွင်နှစ်တန်ကွင်းရှိအာနာသိန်းအကျန်းဖက်စစ်ကောင်စီတပ်မှလက်နက်ကြီး၄လုံးပစ်ခတ်ခဲ့ရာတမောမှကျေးရွာဘေးတွင်နှစ်လုံးနှင့်ထွေးနီကုန်းကျေးရွာအနီးတွင်နှစ်လုံးကြားရောက်ပောက်ကွဲခဲ့သည်တနင်္လာရီမြို့နယ်ရှိတိန်တော့အကျန်းဖက်မြန်မာစစ်ကောင်စီစခန်းနှင့်အနီးတဝိုက်ကိုအကျန်းဖက်မြန်မာစစ်ကောင်စီကအောက်တိုဘာ9ရက်နေ့တွင်လေကြောင်းဖြင့်ဘုံကျဲတိုက်ခိုက်ခဲ့သည်ဟုဒေတာရင်းရှိမြစ်ခရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းပြန်ကြားရေးတာဝန်ခံရဲဘော်မျိုးကြီးကပြောသည်ထို့အပြင်တိန်တော်အကြံဖက်မြန်မာစစ်ကောင်စီစခန်းအနီးတဝိုက်အပြင်တကူးတိုက်နယ်အတွင်းရှိအင်းရှေကုန်းလမ်းမိုင်းကောနှင့်စေကန်းအနီးတဝိုက်တွင်လည်းဘုံသီး6လုံးနှင့်အထက်ကျဲချတိုက်ခိုက်တော်လဲဒေသခံများထိခိုက်ဒဏ်ရာရရှိခြင်းလူနေအိမ်အဆောက်အုံများထိခိုက်ပျက်စီးခြင်းမျိုးမရှိခဲ့ကြောင်းသိရသည်။လက်ရှိတနင်္လာရီမြို့နယ်အတွင်းရှိအရှိဘန်လောရွာ၊ဘန်လင်ရွာနှင့်ပဝရွာများတွင်လည်းအကြမ်းဖက်မြန်မာစစ်ကောင်စီတပ်များမှမကြာခဏစစ်ကြောင်းထိုးဝင်ရောက်ပြီးနေအိမ်များကိုဖျက်ဆီးခြင်းနှင့်နေအိမ်တွင်းမှတံပိုးရှိပစ္စည်းများကိုအကြမ်းဖက်မြန်မာစစ်တပ်မှယူဆောင်လေ့ရှိကြောင်းဒေသခံများပြောဆိုချက်များအရသိရသည်အကျန်းဖက်မြန်မာစစ်တပ်ကအာနာသိမ်းပြီးနောက်ပိုင်းတနင်္လာရီမြို့နယ်အတွင်းအကျန်းဖက်မြန်မာစစ်ကောင်စီမှလေကြောင်းတိုက်ခိုက်မှုမကြာခဏလှုပ်ဆောင်လေ့ရှိနေပြီးပြီးခဲ့သည့်ဩဂုတ်လအတွင်းလေကြောင်းတိုက်ခိုက်မှု10နှစ်ကြိမ်အထိလှုပ်ဆောင်ခဲ့သည်ဟုတော်လှန်ရေးတပ်ဖွဲ့ဝင်များကထုတ်ပြန်ကြများအရသိရသည်တနင်္လာရီဒေသ
A jampan yama sit gongsi, they know sakango, a jampan yama sit gongsi da damiaga, satimba, nisang aye nidwe, sakan sun to quadwa jin chippi, outdova, kuna yen nid nanet, guna yi chainwe, a jampan yama sit gongsi, jetai li yin pit, li jain tamane, bongjem mupianle, bulo kejin chitti, a cool sun quadware, sakango la dai daga, eri mashi, segango, diga bim matabi, dai kai da pinine, who yebo mujiga, outdova, she yet dream biodi. Mungine ye muneshi, jangua ye la mango, ye bilu puega, sesezin, ye me de u, pansi yami gebi now, a jampa sedamia e, kimbong wea niago, wea daikai kea, ye me a ba wea, a jampa yama sit gongsi bama, nga u, de songke jang, ye bilu pue gongsanga, pio jadi, auto wala, kuna yeni, a jampa sit gongsi demia, kimbong wea niado, ye bilu de puega, doyao pikaya ma, a bien, and then pikamu kibwake jin pijang, di shi yadi, ยีบิลูพวยกะซะเซเยปิโลดะเฉิงมาซะกะซะเยละเนจีตินันซีเยเมตะอูอะยินพั้นมีเดมีเมียนบีรอตรุบะกะเกมบงเนียชะทาเดแตเปลี่ยนแปเนียโกจโนรุกะวินปิดเดอะเปียนแลนจิกะมูรีผิดเดเยเมกะถั่วปีรอตุอะปาวินอะจั้นแพมะมาสิกกองซีบะกะงาอูเตเดหูยีบิลูพวยกองซองกะตะรินฐานะโตเปียวจาดิ အစောပါတိုက်ခိုက်မှုအတွင်းရေးဘီလူဖွဲ့မှရဲဘော်တအူခြေရောက်ကြည့်ထိမှန်ခဲ့တော်လဲစိုးရိမ်စရာမရှိကြောင်းသိရှိရသည်